အမေရိကန်နိုင်ငံကတိတ်မပညာရှင်တွေဟာလုံခဲ့တဲ့အနှစ်63ကအလာဘားမားပြည်နယ်ကံယောတန်းကအနယ်အနှစ်တွေအောက်မှာနစ်မြုပ်နေတဲ့ Cyberat သစ်တောကနမူနာတွေကိုရယူခဲ့ကြပါတယ်။ဒီပစ္စည်းတချို့ဟာ Seabern's 01နီးပညာသုတေသနအဖွဲ့အတွက်ရှစ်ဆောင်ဖြစ်လာဖို့မျှော်လင့်ထားကြတာပါ။အမျိုးသားသမုတ်တရားနယ်လေဒုစီမံခန့်ခွဲရေးဌာနကရန်ကုန်ဝေးထောက်ပံ့တဲ့စီမံခန့်ခွဲရေးအသွင်းအရှင်းမြောက်ပိုင်တက္ကသိုလ်နဲ့ လူသားတက္ကသူတို့ကတိုက်ပွဲပညာရှင်တွေဟာရေအောက်ပေ60အနက်ကပင်လယ်ကျမ်းပြင်ကိုငှုတ်ပြီးတက်တော့ကိုရှာတွေးခဲ့တာပါတစ်ပင်အပိုင်းအစတွေဟာနှုန်းတွေအောက်မှာနစ်မြုပ်နေလို့မဆွေးကြပါဘူးတစ်သားအစတွေမှာဘက်ထရီမျိုးစိမ့်တရားလောက်ကိုတိုက်ပွဲပညာရှင်တွေကတွေးထားပြီးအများစုဟာအရင်ကမတွေးဘူးတဲ့အစ်စ်တွေဖြစ်လို့စေဝါအစ်စ်တွေပျောက်ဆက်နိုင်ဖို့အလားအလာရှိတယ်လို့စမ်းသက်ပြည်သားသံတမန်တွေကဖော်ပြပါဗျာ สารွက right, ်กะณีเปลี่ยนเลပြิ่พืชมဲหลองสาที่อย่าอาร้องกูทะลุ่นั่นยีอลาหลาด้วยအတွက်กွန်ပေါင်းတွင်เนเอนไซม์တွေကိုရှာဖို့กောက်อยู่ยาศိပ်ทาบิดา नमू นาတွေကိုအ깨ဖြတ်ຕົงသက်သွမ်းမယ်လို့တုဒေသနာပညာရှင်တွေကပြောဆိုပါတယ်ခင်ဗျာ